အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ဒီနေ့31/8/2024နောက်ဆုံးသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်ခင်ဗျာโอเคဒီနေ့မှာပဲပေါ့နော်ဒီကာလုံစီဝေးကနေမင်းအောင်လိုင်းကသမရရာဒူးကနေပေါ့နော်တတန်းနောက်ထပ်6လထပ်တိုးလိုက်တယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်ဘယ်လိုမျိုးဖြစ်လာလဲဆိုရင်စာရွတ်တည့်ရဲ့ထင်တယ်သမရဖြစ်လာတယ်ဆိုပြီးမှနာမည်ကြီးနေပါတယ်နော်သမရဖြစ်ရင်လည်းကာလုံစီဝေးလည်းမလိုဘူးတဲ့မဲခွဲဆုံးဖြတ်ချက်တွေလည်းမပါပြီးသွေးတဘောတူညီမှုစန္ဒကိုလည်းစိုးစင်းမြမကောက်ယူပဲ၎င်းကိုယ်တိုင်စီစဉ်ခန့်အပ်ထားသည့်ယာယီသမရရုံမှပေးပို့စာတစ်စောင်တည်းနဲ့သမရရာဒူးကိုရယူလိုက်ခြင်းဖြစ်ပါသည်တဲ့အဲ့တော့ A4 စာရွတ်တည့်ရဲ့ထင်တယ်ပေါ့နော်သူကလည်းသူထောက်ခံလိုက်တာဖြစ်ပါတယ်နော်ဒါတော့အားလုံးလည်းဒါခမန်းမိပြီးသားဖြစ်ပါနော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့နော်မရေယာကစစ်အုပ်စုစခန်းနှစ်ခုကို MDY PDF ကတင်ပိုက်မရေယာမြို့နယ်အတွင်းကစစ်အုပ်စုရဲ့စခန်း35ခုထိတိုက်ခိုက်တင်ပိုက်ထားရရှိပြီဆိုတဲ့သတင်းလေးပဲဖြစ်ပါရနော်အဲ့တော့ MDY PDF တီကိုတကယ်ပဲလေးစားပါတယ်နော်တော်တော်လေးကိုလက်ရည်ပြောင်ပြောင်နေတာတွေ့ရပါတယ်โอเคနောက်ထပ်သတင်းလေးကတော့ပို့ပြီးတော့သတင်းကောင်းဖြစ်ပါတယ်အဲ့ဒါဘာလဲဆိုတော့လာရှိုးစစ်ကူသွားတဲ့စစ်ရင်တန်းဖြတ်တိုက်ခံရပြီးတော့၈စီလုံးကား၈စီလုံးပြာကျသွားတယ်ဆိုတဲ့သတင်းကောင်းပဲဖြစ်ပါတယ်เนาะအဲ့တော့တန်ရမ်းမှလာရှိုးမျိုးတို့စစ်ကူလာတဲ့ကား၈စီးပါစစ်ကောင်စီရင်တန်းကိုကိုကန့်တက်ပြီးတော့ MMDAA ဗမာလူမျိုးရေးတက်ပြီးတော့ BPLA ပုံတမျှကဂျားဖြတ်တိုက်ခဲ့ခေရာရင်တန်းတစ်ခုလုံးမီးလောင်ပျက်စီးသွားပြီးစစ်ကောင်စီဘက်က30ကျော်တိဆုပ်က50တက်မနဲ့တန်ရရှိသွားတယ်လို့သိရပါတယ်တဲ့သတင်းကောင်းလေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ပြီကျွန်တော်တို့ပေါ့နော်ဒီဘက်မှာလည်းသတင်းကောင်းတွေများနေတယ်လို့ဟိုးမြောက်မြမာမှာလည်းဒီအပေါက်ပေါ့နော်လှော်နေကြတဲ့ဟာတွေရှိတယ်ပေါ့နော်အခုပေါက်ကိုတော့လည်းဘယ်လိုမျိုးပြန်လှော်ထားလဲဆိုတော့တစ်ချက်တော့ကြည်လာတော့နော်နေ့တိုင်းမှာလှော်နေတာပေါ့နော်ဒါကတော့နောက်တနည်းနဲ့လှော်ထားတဲ့ဟာပေါ့နေ့ကဂါရုရှိရှိလေးကိုယူထားတဲ့ဒကာကြီးကိုထောက်ခံနေရပေါ့ဘူးနော်အဲ့တော့ဒီနေရာမှာဖြတ်ပြောချင်တာကကာချုပ်ကြီးအနေနဲ့ပေါ့ဗျာနော်ကာချုပ်ကြီးအနေနဲ့ဦးစင်းတို့ဦးစင်းအဖေဦးတန်းကာချုပ်ကြီးမဟုတ်တော့နော်တမနာကြီးလို့ခေါ်တော့သူလက်ထက်ကိုကောင်းကောင်းမိတယ်ဘုကျုံနေဝင်လက်ထက်ကိုဦးစင်းမမိဘူးအဲ့ဒါဗိုလ်ချုပ်နေဝဲလက်ထက်တမိုင်းရလဲအရန်လာတယ်ရန်ကောင်းတယ်မော်တော်မကြီးဦးနေဝဲတမိုင်းအရန်လာပါတယ်တဲ့သူတို့အတွက်လာသူတို့အတွက်လာလားဘသူအတွက်လာလားမသိဘူးနော်ဒီရယ်နော်တမတော်မော်တော်မကြီးရယ်ဟွန်းဦးတိုင်းရွှေလက်ထက်မှာလဲဒီတိုင်းပဲတမတော်သားတွေဟာသူချစ်စိတ်အပြည့်ရှိကြရယ်အကုန်လုံးတိုင်ရဲ့ခဲရဲ့တမတော်သားတွေဒီချိန်ကဦးတိုင်းရွှေလက်ထက်မှာကတဘုံရှိတဲ့နေရာကိုတွားတိုက်တာပဲရှိရတဘုံရှိတဲ့နေရာကိုတွားချတာပဲရှိဒါတချက်တန်းရွှေလက်ထက်မှာလဲเนาะအဲ့ဒါပြီးတော့တမန်တော်ဥဒိစိန်ပေါ့တမန်တော်ဥဒိစိန်ပြီးတမန်တော်ဥဒိစိန်နဲ့ကာချုပ်ကြီးပေါ့ဗျာကာချုပ်ကြီးလက်ထက်မှာပစုလက်လက်မပြတာတခုပဲဗျာဘောင်းကြီးချွတ်မပြတာတူပဲအကုန်လုံးကကြောက်ကြောက်မထီမဲ့မြင်မဲ့အဲ့ဒါဘာလို့မကြောက်တာလဲတာတမီးတွေကဖခင်ကိုဘာလို့မကြောက်တာလဲသုံးမမှုအတွင်းတွေမကောင်းလို့မကြောက်တာကဲဘယ်သူလဲတာတမီးကเพียวตาตะมี้ดิไม่จอกวุสว่าไม่จอกวุออเรเปลี่ยนเด้อเลยสว่าก็ต้องมาดิใต้แม้ตะบงนี่โอ้กาจุจี้โอ้ตะบงนี่อาจารย์เผ็ดดิอ่ะกาจุจี้โอ้บ่าจอกมาจอกท่าแหละปอกกูรอไอ้งาปอกรอเว้ยตั้วอยู่มานี่โหลเว้ยอภัยดอจ้ะเนาะบะซูมาตู้อภัยไม่ดออูเนาะตรุอ่ะเนี่ยบ้อมาไปรออภัยดอเนี่ยล่ะแต่ดิเบ็ดกะหลูดิลาไม่เปล่าเนี่ยบ่าอภัยดอเสียจอกมาไม่ရှိอูจอกเสียแล้วจอกไม่ရှိอูเนาะနေမြဝမှာရှိတဲ့နေဒီကလေလက်နဲ့ကြီးတွေနဲ့ပြစ်ကူပေးတာတွေရှိတယ်လို့လေပြောဆိုကြပါတယ်အခုလိုလီတက်ရစ်တက်တွေကစစ်ကူတိုက်ခိုက်နေပေမဲ့နာခကငါကတက်ဖို့ဝင်တချို့ဟာမောင်တော်မျိုးဖက်ကိုနောက်ဆုတ်နေရတယ်လို့လေပြောပါတယ်လုံကြုံရေးအရာမူလားအတန်ကိုမဖော်ပြနိုင်တာကြောင့်အတန်ကိုစားဖက်ဖြစ်ရရင်တော့နာခကငါအချင်းတွေကအခုအချင်းတွေမလှတော့ဘူးကြာမနေ့ကတရလုံးတိုက်ပွဲဖြစ်ခဲ့တ냐လုံးလည်းနေပြီကလည်းလက်ရှိဖြစ်အကြဆုံးများတယ်ထင်ပါတယ်ကားတွေလည်းတ냐လုံးဘုတ်ဆေးဖက်ကိုသွာလာနေကြတဲ့အတိုင်းကြားနေရတယ်ဒီနေ့မနေ့အာယုံအယုံတက်မှလည်းဒီဂျက်တိုက်လေရင်ဒစီပြီးဒစီပတ်ဝန်းကျင်ကိုနေပြီးတော့အဲ့ဒီမနာတဲ့ဘုံကျဲနေတာပေါ့နော်မိုးကလည်းအဆက်မပြတ်ရွာနေတယ်လူတွေကလည်းအိတ်နေတဲ့အချိန်ဆိုတော့ဟိုထိတ်လန့်ဟိုထိတ်လန့်ကြရလေအင်းကငလီရင်လှုပ်သလိုတုံးခါတယ်နောက်ကလေးတွေလန်းလို့တာထားပြေးတာတွေပြလူတွေကလည်းနားတွေပိတ်ပြီးတော့မြေပြင်မှာဝင်နေကြတယ်ဂျက်လေရင်ကလည်းဘုံအတွက်လိုက်ကြချတာပောက်ကွက်တန်နေရဟိုတလုံးပြီးတလုံးအဲ့မှာပောက်ကွက်နေတယ်အဲ့ဒီဟိုနတ်ခခငါပောင်းဝင်ကျင်ကိုအဲ့မနာတဲ့ဘုံကျဲနေတယ်ဆိုတော့သူတို့ဘက်ကဟိုအရှင်နေတိတ်မပောင်းတော့ဘူးလို့ထင်ပါတယ်ခင်ဗျာဟုတ်အခုအီအီတိမ့်ပိုက်ဖို့တိုက်ခိုက်နေတဲ့မောင်တော်မျိုးဟာရခိုင်ပြည်အနောက်ဘက်နေဆက်မှာအီအီမသိမ့်ပိုက်ရသေးတဲ့တခုတည်းသောကြံရှိနေတဲ့မျိုးဖြစ်တယ်လို့ဘင်္ဂလားဒေ့ရှ်နဲ့လေအနီးကပ်တည်ရှိနေတဲ့နေဆက်မျိုးဖြစ်တာကြောင့်စီးရေးနိုင်ငံရေးစီးပွားရေးအရာအလွန်အရေးပါတဲ့မျိုးဖြစ်ပါတယ်ဒီအတွက်စစ်ကောင်စီအနေနဲ့ဒေတာရင်းကထောင်နဲ့ရှိတဲ့အရဲသားမွတ်စလင်တွေကိုတင်းနှံပေးလက်နက်တက်ဆင်ပြီး
အေးအေးရထိုးစစ်ကိုခုခံကာကွယ်နေတယ်လို့နိုင်ငံတကာကအကြံဖက်အဖွဲ့အဖြစ်သတ်မှတ်ထားတဲ့အာဆာအာရက်ဆိုနဲ့အီအာရီတို့နဲ့လည်းလက်တွဲပြီးမောင်တော်မျိုးမကြရအောင်ကာကွယ်နေရလေဖြစ်ပါတယ်။အာရခတ်တတော်အေးအေးကလည်းစစ်ကောင်စီကိုမောင်းထုတ်ပြီးရခိုင်ပြည်မှာတမျိုးမကြံတင်ပိုက်သွားပြီလို့ထုတ်ဖော်ကြေညာထားတဲ့အတွက်မောင်တော်မျိုးကိုမဖြစ်မနေတင်ပိုက်လိမ့်မယ်လို့ယုံကြည်ရပါတယ်။ဒီသာ
ာတော်တော်လေးကိုအားစိုက်ပြီးတိုက်နေတဲ့အခြေအနေမှာရှိပါရဲ့နော်တလောက်လောက်လည်းကြာနေပြီမောင်တော့ကြပြီးသွားရင်တော့ရခိုင်ပြည်နယ်ကတပိနယ်လုံးကိုထိန်းချုပ်ထားနိုင်တဲ့အနေအထားမှာရှိတော့ပါပြီနော်ဟုတ်ပြီနောက်ထပ်ပေါ့နော်ဒီဘောမကျုံမင်းရလေပေါ့နော်ဒီပါရီပြောထားတဲ့တစ်ချက်ကြည့်အောင်ခုစီစည်းဆန်စည်းတွေမတရားတက်နေတယ်ပေါ့နော်အဲ့တော့ဒီဘဘက်ကြီးရပါနော်ရွှေစည်းတွေငွေစည်းတွေအဆက်ဆက်အရာဘာမှထိန်းချုပ်လို့မရတော့အခြေအနေရှိသွားပြီဆိုတဲ့အကြောင်းကိုပေါ့နော်သူပြောထားတာသူကိုယ်တိုင်ပါဇက်ကနေဝန်ခံထားတာဖြစ်ပါတယ်နော်အဲ့တော့တိုင်းပြည်ရဲ့စီးပွားရေးအခြေအနေကတော့သိရတိုင်းပဲသူတို့ဘက်ကဖမ်းဆရာရှိတဲ့လူတွေအကုန်ဖမ်းပြီးသွားပြီပေါ့နော်အခုဖမ်းဆရာလူလည်းမရှိတော့မရှိတော့လောက်ကုန်နေပြီပေါ့နော်အဲ့ဒီအချိန်မှာဒီငွေစည်းတွေရွှေစည်းတွေအခုဆိုစီတောင်ပြတ်လာပြီအခြေအနေမျိုးဖြစ်ပါတယ်နော်အဲ့တော့ဒီပို့ပြီးတော့ဆိုးလာမယ့်အနေအထားတစ်ခုကိုကြုံတွေ့နေရတယ်ဆိုတဲ့အကြောင်းကိုပြောထားတဲ့ဖိုင်လေးတစ်ချက်လောက်ကြည့်ကြည့်အောင်နော်စီတို့ဆန်တို့ဘဝကနေစီတို့ဆန်တို့တွေဘဝကဘူးတွေမလွတ်သေးဘူးဒီလိုရှိနော်ကဲတိုင်းပြည်ရဲ့လင်းနဲ့သာပြည့်ပြီလင်းနဲ့ပြေတော့မယ်တိတ်မလို့တော့နော်အာဘဘကြီးအေးချင်းလေးအုတ်ချူလာတာလေးနှစ်ပြေတော့မယ်ကျွန်တော်အုတ်ချူတာမဟုတ်ဘူးနော်ကျွန်တော်အုတ်ချူတာမဟုတ်ဘူးလေးနှစ်ပြေတော့မယ်စီတို့ဆန်တို့ဘွားကိုဒီမပြေသေးဘူးပြီးရင်တခါပါရှိလဲဆိုတော့ဒေါ်လာစည်းရွှေစည်းကလည်းပြောရလို့မကောင်းကြားလို့မကောင်းကြောလို့မကောင်းနေနဲ့ဟိုကစားချင်သလိုကစားလုပ်ချင်သလိုဖြစ်ချင်သလိုဖြစ်နေတယ်အဲ့တော့ဟိုဟာဖြစ်နေရပြီဟိုဟိုပြည်သူပြောတဲ့စကားလို့ပေါ့ဖြစ်ချင်ရဖြစ်နေတဲ့ဘွားကြီးမှာငါလုပ်ချင်တာကြီးလုပ်လိုက်တော့မယ်ဆိုတာမျိုးအခုလဲတိုင်းပြည်ကဖြစ်ချင်ရဖြစ်နေတဲ့ဘွားကြီးမှာငါကျွန်တော်လည်းပြောချင်တာကြီးပြောရတော့မယ်ပုံရောက်နေပြီတိုင်းပြည်ဖြစ်ချင်ရဖြစ်နေဟုတ်ရွှေစည်းဆိုတော့ဒီနေ့မနေ့က3ရက်လောက်ရှိပြီစရိုက်ဆိုလို့ရွှေစည်းကဒူဒူတက်တယ်ရွှေစည်းတက်တယ်ဒေါ်လာစည်းဒေါ်လာကြက်ငွေပေါ့ကြက်ငွေနဲ့ဒေါ်လာပေါ့အဲ့ဒါလည်းတက်တယ်ဒါလောက်ရွှေသမားဒေါ်လာသမားတွေဆွဲစီထားတယ်ဟိုအေးအေးယူထားတယ်ခေါ်ဖန်တာကြက်ထားလဲတက်နေတာပဲအဲ့တော့မောင်ဟိုစည်းကွက်ကြီးရှိနေလို့ပေါ့ဗျာ black market ရှိနေလို့ပေါ့ရှင်းနေရပဲ black market တွေရှိနေလို့ပြီးတော့ဘ ਹੁ ပန်ရဲ့ထုတ်ပြန်ချက်ကိုအဲဒီဘာလို့ဆိုတော့လုပ်ငန်းရှင်တွေတော်တော်များမလိုက်နိုင်ကြလို့ပေါ့ရှင်းနေကြပါလုံးဝရှင်းတယ်များမလိုက်နိုင်ကြလို့ပေါ့ကျွန်တော်ဘာလို့ဒီလိုပြောလဲဆိုတော့ခင်ဗျားပစ္စည်းတစ်ခုဝယ်ကြည့်ဘယ်လိုပစ္စည်းတစ်ခုဝယ်ကြည့်ဆိုတော့ဒေါ်လာစင်းတွေပဲတွက်တာအကုန်တော့ဒေါ်လာစင်းတွက်တာကျွန်တော်ပြောပြကျွန်တော်တို့ website တက်တန်းတိုးမယ်ပေါ့တစ်နှစ်တက်တန်းတိုးရမယ်ပေါ့ website server ဘူးတက်တန်းတိုးရမယ်ပေါ့ extension တိုးမယ်ဆိုရင်သူနီးပညာသမားကသူက server နိုင်ငံခြားဝယ်တာမဟုတ်လို့နိုင်ငံခြားဒေါ်လာနဲ့ဒေါ်လာတက်တန်းဝင်နေဦးဝယ်ရတာသူဝယ်ရတဲ့ခါကျတော့သူကဘိုးဘန်ပေါင်းစည်းကဘလောက်ပင်တတ်မှတ်ပင်ဖြစ်တော့ညာလေပြပပေါင်းစည်းနဲ့ဘိုးဘန်ပေါင်းစည်းကြားထဲမှာပြပပေါင်းသေးနဲ့မတိုးမင်းဟာလေးပဲသူယူပါအဲ့တော့ तू စီးပွားမလိုက်နာတာလို့ तू ပြောလို့ရလားဆိုတော့အဲ့လိုတော့ပြောလို့မရပြန်ဘူး तू ကအဲ့လိုမယူနဲ့ तू ရှုံးမှာဟိုမှာ तू ပေးရမှာ तू ရှုံးမှာ तू ကအပြင်းရဒေါ်လာဝယ်ပြီး तू ကပေးရတော့မှာလေဟိုသက်ဆိုင်ရ तू ဘာဖြစ်တာလဲနိုင်ငံကိုပေးရတော့မှာလေအဲ့တော့ तू ကလည်းတွတ်တာအဲ့တော့အဲ့ဒါမျိုးတွေကခင်ဗျားပြောလို့ရဟိုတယ်တွေနော်တချို့ဟိုတယ်အချို့မှာဟိုတယ်အချို့မှာစားသောက်ဆိုင်အကြီးကြီးအချို့မှာခီးသွားလုပ်ငန်းအေဂျင်စီအချို့မှာနောက်ဘာညာဘာညာဘာညာစသဖြင့်ပေါ့ဗျာခန္ဓာတွေပေါ့ဒီနိုင်ငံညာနဲ့ဆက်ဆက်လို့ရတာအလုပ်တွေတော်တော်များများအဲ့ဒီတိုင်းဖြစ်နေဖြစ်နေတော့ဒီဒေါ်လာဈေးကထိန်းလို့လည်းမထိန်းနိုင်တော့ဘူးအဲ့မှာတော့လောက်ပါဘူးအခုနေဟိုအသွင်ယူဖမ်းမယ်ဆိုရင်တော့ခင်ဗျာဘယ်လိုသွားဖမ်းမလဲအသွင်ယူဖမ်းမယ်ဆိုရင်ဘယ်လိုသွားဖမ်းမလဲဖမ်းရမလို့တော့ကျွန်တော်မသိဘူးအသွင်ယူလို့တော့ရပါဆိုဘယ်လိုရတော့ဒီ market ကထိန်းလို့လည်းမနိုင်တော့အခုနေထိုင်နေဈေးတွေထောက်တက်တဲ့ဒေါ်လာဈေးနဲ့ကြက်ငွေတွေကဘယ်လိုမှရှင်းလို့မရတော့ဘူးဒေါ်လာကို9000ကျော်ဆိုတဲ့ဈေးနှုန်းကိုဖြစ်လာတယ်ကျွန်တော်ကတတလုံးညှောမှန်းခဲ့တာ9000မကျော်ဘူးလို့ကျွန်တော်ထင်ခဲ့တာအဲဒါပေမဲ့9000ကျော်ဆိုတာကြီးက market ထဲမှာ၄ပတ်ကားပဲပြောပြောဘလို့ပြောပြောဗစက်ထဲမှာခေါ်တဲ့စကလုံးမှာတကယ်လဲအဲ့နာပတ်လည်နေခေါ်နေပြီးရောက်နေပြီဆိုတော့ဒါတကယ်ဖြစ်လာပြီဆိုတော့ကိစ္စလားမထင်မှတ်တဲ့ကိစ္စတွေပါဖြစ်လာတော့ဘူးဆိုတော့ဒေါ်လာ9000အထက်ဘူးဆိုတော့တကယ်တော့အဲ့လောက်ဖြစ်เสียအကြောင်းကိုမရှိသင့်တဲ့ကိစ္စပေါ့အဲ့ဒါကိုတက်တယ်ဘာကြောင့်လဲဆိုတော့ဘေးကဘီးဒီဒီဝိုင်းဖွားတဲ့ကောင်တွေတသက်ရှိတယ်ဒေါ်လာထဲမှာဒေါ်လာနဲ့ကြက်ငွေထဲမှာမြန်မာငွေဖောက်ပွားမှုဖြစ်အောင်ဝင်ကစားတဲ့အုပ်စုကတသက်ရှိတယ်စီဝိုင်းလုံးငယ်ရှင်တထီးကြီးကစားတယ်ဟိုပိုင်ဆိုင်မှုကြွေးရတဲ့သူတွေကသူတို့ကပဲကစားတော့ဟာတာမန်ပြီးအချိန်ကပြီးတော့ကစားချိန်တော့မရဘူးကစားအဲ့ဒီလူတွေလည်းဖမ်းမိပြီမလားဘယ်သူကြံသေးရလဲနောက်ပြီးတော့သူတို့လုံနေကြတယ်ပဲပြန်ဖမ်းလို့ရတာပဲလေနော်တကယ်လို့ထိန်းချင်တယ်ဆိုရင်ထိန်းလို့မရလို့ပေါ့နော်ကစားချိန်ပြောတယ်သူတို့ကသူတို့တနည်းလို့ဆိုနေမယ်ရှာစားနေရတယ်ကစားဖို့မပြောနဲ့နော်ဒါမျိုးကစားနေတယ်ဆိုတာလူနည်းနည်းပဲကစားတာတွေလူတိုင်းမလုပ်ကစားနိုင်ဘူးပြီးတော့ international school တွေကျွန်တော်ကပွန့်လည်းပြောရအောင်တချို့ပြည်ထဲမှာတချို့ဟာတွေဘာလို့ကြက်ငွေနဲ့မကောက်ဘဲဒေါ်လာနဲ့ပဲကောက်ကြတယ်ဒေါ်လာတော်တော်ကောက်တာဘာလို့ဒေါ်လာတော်တော်ကောက်လဲဒေါ်လာတွက်မကောက်ဘဲကြက်တွေတော့ကလို့မရဘူးလားဒေါ်လာတွက်ရောပိုဘန်နဲ့ကောက်လို့မရဘူးလားခင်ဗျားကျွန်တော်ပြောနေခုမှ KP မှာပဲကျွန်တော်ကြည့်မယ် KP မှာတင်ထားတဲ့သူ့ရဲ့ rate က3500ပတ်ချလိုက်မှာရှိတယ်အပြင်မှာ9000လို့ဆို1500လောက်กว่าနော် rate က KP ဆိုတော့ KP ဆက်ကဟုတ်ပြောတာမဟုတ်ဘူး KP ကတတ်မှတ်ထားတဲ့ပိုဘန် rate ဆိုပြီးတော့
ပြောထားတယ်တင်ထားတယ်သူတို့ရှိမှာ KB ဖွင့်လို့ရှိရင်ခင်ဗျားတို့ဖွင့်လိုက်လို့ရှိရင်အပေါ်မှာဒေါ်လာကိုကျပ်ဘလောက်ဆိုတော့ပေါ်လာတယ်အဲ့မှာအဲ့ခဏခင်ဗျားကလည်းစစချင်းအောင်အဲ့ဒါကြီးကြည့်လိုက်တယ်ကျွန်တော်တို့စိတ်ဆင်းရဲစရာကောင်းသွားတယ်ဒါအောင်ကြီးချင်းအဖြစ်ဘိုးဘန်နဲ့အစိုးရရဲ့ရှားမှာဘိုးဘန်ရဲ့အစိုးရရဲ့ပုဂ္ဂလိကတီ30သူရဲ့ရှားထဲမှာဘာမှကိုဘလို့မှကိုအဆက်ရမတယ်ဟောတာအဲ့တော့အဲ့မှာအကုန်ရှုပ်ထွေးကုန်တယ်အဲ့တော့ကြက်ငွေဒေါ်လာကြက်ငွေတဲ့ရှော်ပြောကြက်ငွေကိစ္စတွေသွားပြီးမှာဥပမာ KBZ မှာဖော်ပြထားတဲ့ဟာ 1 USD မှာ3,396 ကျပ်လို့တတ်မှတ်ထားတယ်ဒါပေမဲ့အပြင်မှာ 9,000 လောက်လည်းဖြစ်နေ 9,000 ကျော်နေဘယ်လိုလုပ်ကြအောင်အပလိုရှင်းကြအောင်အစိုးရမရှင်းနိုင်ဘူးဆိုတော့အစိုးရဒီအဲ့ကိစ္စကိုရှင်းနိုင်စွမ်းမရှိဘူးဆိုတာပေါ်လင်းသွားတယ်တနှစ်မဟုတ်ဘူးနှစ်နှစ်မဟုတ်ဘူးသုံးနှစ်မဟုတ်ဘူးအပြင်ကနေကျဲတလောက်ကစားလေပြောချင်တာဟိုကစားတဲ့ကောင်ကဟိုဟိုလည်းစိတ်ရှိတာပါကြီးဟိုလည်းစိတ်ပြေးတဲ့ကစားသလိုပေါ့ဗျာခင်ဗျားစိတ်ပြေးတဲ့လူကရအောင်ပြေးနေချင်မှာမိအောင်ဖမ်းနိုင်တာကိုယ့်အလုပ်လေကိုညံ့တာပဲကိုတော်တော်မဟုတ်တာကိုညံ့တာပဲဟာဟိုကောင်ကဝိသမလောက်လာတယ်လူကစားလို့ညာလို့ကစားလို့ဆိုတာပြောတာတွေကအကျင့်တစ်ကျင့်ပြောရင်ပြဿနာမရှိဘူးနှစ်ကျင့်ပြောပြီးသုံးကျင့်မြောက်ဆိုရင်အဲ့ဒါဝိသမလောက်လာတာညံ့တာမဟုတ်ဝိသမလောက်လာတာတော်လို့အစိုးရညံ့လို့ပေါ်သွားတာရှင်းနေရမထိန်နိုင်ဘူးဆိုတော့အစိုးရညံ့တာပဲရှင်းနေရအစိုးရညံ့တာပဲဒါရိုးရိုးလေးပါပဲနော်ဒါပေမဲ့အဲ့ဒီပြဿနာအခြေခံရသားကြတော့ရိုက်ခတ်တယ်အကြီးကျယ်ရိုက်ခတ်တယ်အခြေခံရသားကြအခြေခံရသားကြတော့ခင်ဗျားတနေ့တနေ့ဟိုဆန်တော့ပဲဟိုကောင်းကောင်းတဖြည်းဖြည်းနဲ့ဆန်စားရတာဒီလိုမျိုးပုံစံနဲ့ဆိုတဖြည်းဖြည်းနဲ့တချို့ပြည်သူတွေဇကွဲစားရတဲ့ဘောရောက်တော့မယ်နော်ကောင်းပါတယ်ဟိုခေကြီးကလေဟိုဘာပြောခေကြီးကကောင်းပါတယ်ဟိုဇကွဲစားရတဲ့ပြည်သူတွေပေါ်လာတာပေါ့ဗျာနော်ဟိုတိုင်းပြည်တင်းကြီးချင်းတဲ့နေရာမှာနေပင်နေလေးကစားတိုင်းပြည်ရဲ့အခြေအနေကြောင့်ဇကွဲပါစားနေရပါပြီဆိုတော့ထွက်လာလို့ကတော့အဲ့ဒီတရင်ထထွက်လာလို့ကတော့ကောင်းတာပေါ့ဗျာခင်ဗျာဇခွဲစားပြောမရဘူးကျွန်တော်ရွာမှာတော့ကျုပ်စုလေးစားနေရပြီဇခွဲကဲပြောမနေတော့အဲ့တော့တွတ်တလားမတွတ်တလားကျွန်တော်မသိဘူးဇခွဲစားနေရပြီတော့ပေါ်လာပြီဆိုတော့စဉ်းစားကြည့်စစ်ဘေးရှောင်ရတာမဟုတ်ဘူးเนาะစစ်ပွဲတပွဲမှမဖြစ်တဲ့ဒီသားမှာအလုတ်လုတ်ကင်စားတော့ရင်းနဲ့နေ့စဉ်အလုတ်လုတ်နေရင်းနဲ့ထမင်းကငတ်တော့မှပြတ်ပြက်လာတာလူတော်တဲ့မို့မိသားစုတော့ရှင်တော့လုံးလုတ်နေရင်းနဲ့ထမင်းမငတ်တော့ပဲဖြစ်လာတယ်အချူကြီးကပတ်ချက်လေးရိုက်ပြီးတော့အဲ့လိုဖြစ်ကုန်ပြီးတော့ထမင်းဇခွဲမစားတော့တမင်းဖြစ်လာပြီဆိုတော့ဒါတိုက်ပြီးတွတ်တလားဆိုးရတလားမင်းတော့ပေါ်ယူပါဗျာဒါကျွန်တော်တို့လည်းပြောစရာခက်တယ်ဘို့အဲ့တော့အစိုးရအနေနဲ့ကပြန်ပြီးတော့စမ်းစစ်ကြည့်ဖို့လေအပေါ်ယံတလွှာပထမဆုံးဒီ first layer တခုတည်းမှာအောင်မြင်နေလို့အဆင်ပြေနေလို့ကြွယ်ဝနေလို့စားလို့တောက်လို့ကောင်းနေလို့ okay နေလို့ okay တယ်လို့မထင်ပါနဲ့အဲ့လူစုကပဲလူမဟုတ်ဘူးဗျာဟိုအောက်ခြေမှာရှိတဲ့အမြင်ပြင်ခြေရင်အောက်တန်းအောက်ခြေလူရင်းသားကလည်းလူတွေပဲသူတို့ကမှတကယ်ကိုတိုင်းပြည်အသင်းနှလုံးတွေဖြစ်ဖို့များတယ်အဲ့ဒါဆိုသူတို့ကသူတို့ပျော်အောင်ထားနိုင်ရင်တိုင်းပြည်ထင်နေတယ်သူတို့မပျော်ရင်သူတို့လှုပ်ရှားလို့ဘူးအဲ့ကြိုက်ထင်လို့မရတော့အဲ့တော့ဒါကြောင့်အစိုးရအုတ်ချုပ်ရှင်တဲ့လူတွေကအစိုးရလုံးချင်းတဲ့သူကကိုသိရတယ်။ငါလူတွေအလုံးထမင်းကျွေးနိုင်လား။ငါလူဘလောက်ကိုထမင်းကျွေးနိုင်တာလဲ။ကိုဘယ်သူဘလောက်ကိုထမင်းဝအောင်ကျွေးနိုင်လဲဆိုတာ။တင်းညောင်ထားနိုင်လဲထမင်းကျွေးနိုင်လဲ။ဒါပဲ။ကျန်တာဘာဖြစ်မနေလဲခင်ဗျာ။တော့ကျန်တာပြောဗျာ။ကျန်တာပြောဝင်းပြောပါဗျာ။ဟိုဟာတလို့ပြောပါဘောနော်။အဘယူတဲ့တော့ပြောပါမနော်။ဒါဘာဘာကြီးလောက်အောင်ကိစ္စလေ။ဟာတလို့ပြောတာဗောနော်။ကျွန်တော်တို့ရှင်းရှင်းပြောရင်ဗာလဲရှိတယ်လေဗျာ။ဟိုနောက်သူပြောင်းသူပြောကြတာရှိတယ်။ပြောင်းမင်းကျွေးထားနိုင်လို့တော့မိမဘယ်နှယောက်ယူမင်းအဲ့သင်ပြလို့အကုန်လုံးငြိမ်နေတာပဲဆိုတော့အလကားပေါ်တာမဟုတ်ဘူးလို့အဲ့ဒါတချို့နောက်တော့ပြောင်းတော့တကယ်ပေါ်တာမဟုတ်ခင်ဗျာရှော့မတွေ့နဲ့ဘာလို့တကယ်ကိုလူတယောက်ကိုအစဉ်ပြောင်းထားနိုင်လို့ရှိရင်အဲ့ထားနိုင်တဲ့လူကိုကြည့်ပြီးတော့ဘလို့မှသူကမဖြစ်ဘူးပြဟိုပြတ်နေနေပြီနော်အဲ့တော့ဒါကတော့ကျွန်တော်တို့ဒီရွှေဒေါ်လာတွေကိစ္စတွေနဲ့ဆက်ဆက်ပြီးတော့ကုန်စင်းတို့ထိခိုက်မှုတွေအပါအဝင်ပေါ့ဗျာနော်ဆိုတော့ဆက်ဆက်သွားပါတယ်နော်တော်တော်ဟိုနေရလာလို့ဆိုငါသိရတယ်ဆိုရင် तू စုမိဖို့โอเคဒါတော့ကျွန်တော်မြင်ပြီးလို့ဖြစ်ပါเนาะသူတို့ယူရမှာတော့မစကွဲစားနေရပြီဆိုဝင်ခံထားပါเนาะအဲ့တော့သူခုနပြောသလိုပဲတိုင်းပြည်ရဲ့စီးပွားရေးတွေပေါ့เนาะရွှေစည်းတွေငွေစည်းတွေအဆက်ဆက်ရသူတို့ထိန်းချုပ်လို့မနိုင်တော့ဘူးလို့သူတို့ဝင်ခံထားပြီပေါ့เนาะအဲ့တော့ဒီရဲ့ဝင်ခံထားပြီဆိုတော့ဘလောက်ထိအခြေအနေစိုးသွားမလဲဆိုတာတကယ်စိတ်ဝင်စားဖို့လည်းကောင်းတယ်ကြောက်စရာလည်းကောင်းပါတယ်เนาะအဲ့တော့ဒီထက်ခက်ခဲလာမယ့်အခြေအနေတွေပဲရှိပါတယ်ငွေစည်းဆိုလည်းတဖြည်းဖြည်းဇက်ဇက်တိုက်ကျဆင်းနေတာပေါ့เนาะအဲ့ဒါတော်တော်လေးကိုအခြေအနေစိုးတဲ့အခြေအနေမှာရောက်နေပါတယ်အဲ့တော့ဒီသူတို့ဘလောက်ပဲပေါ့နော်အခုလစား3000လောက်တိုးတဲ့ကိစ္စမှာတော့မှပြန်ပြီးတော့နော်ငွေစည်းကြီးရိုက်သွားတဲ့ဟာအများကြီးပို့ပြီးတော့ပေါ့နော်ပို့ဆိုးသေးတယ်ဆိုတဲ့အခြေအနေမှာတွေ့ရတာပေါ့နော်ဈေးကုန်စင်းတို့ねအများကြီးတက်လာအောင်ပဲပေါ့နော်အဲ့တော့ကြာလေးပြည်သူတွေတက်ခက်ခဲလေးကြာလေးပြည်သူတွေတက်ခက်ခဲလေးပဲဖြစ်ပါတယ်နော်အဲ့တော့ဒီဘက်ဘက်ကြီးဒီနေ့မှာသမရရာဒူးယူပြီးမှ6လတက်တန်းထိုးလိုက်တဲ့ကိစ္စတွေပတ်သက်ပြီးတော့ပေါ့နော်ထပ်ပြီးတော့ပေါ့နော်ဒီပြင်းထန်တဲ့ထိုးစစ်တွေပြင်းထန်တဲ့စစ်ပွဲတွေပေါ့နော်မင်းမြန်အောင်ပွဲတွေမင်းမြန်ရရှိဖို့လိုအပ်ပါတယ်ဆိုတော့အကြောင်းပြောရင်းနေပေါ့နော်ဗီဒီယိုလေးကဒီလောက်ပါပဲနော်အစားဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ